faster ultra အိပ်အားပေါ့ကျွန်တော်ဒီမှာနှစ်ပေါက်နှစ်ပေါက်ပေါ့နှစ်ပေါက်တစ်ပေါက်ချင်းစီအတူကျပြီးရင်မော်ဒီတာဘောလို့ပြီးရင်တော့ဒီမှာ8 6 5 4 3 2 1ဘောလုံးနဲ့နှစ်ထပ်ဘောလုံးနဲ့ဒီကောင်စီ1ဆွဲထုတ်လို့ရတယ်เนาะပြီးရင်ဒီမှာ2 3 4 5 6 7 8 okay ဒါအထက်ပြန်လှည့်တာโอเคเนาะတော့ဒီလိုဆွဲထုတ်လို့ရတယ်ထည့်လို့ရတယ် 20dB အတိုးလျှော့လို့တာပေါ့เนาะတက်ခေါ်တာပေါ့အဲ့တော့ဒီမှာ input 1မှာကျွန်တော်ဒီမှာ instrument box က2ပေါက်လိုင်းအင်းနဲ့မိုက်ပေါက်ကကျွန်တော်နောက်ဘက်မှာပေးထားတယ်အဲဒါမျိုးပေါ့1 2 3 4 5 6 7 8အဲ့တော့ XLR ပေါက်ထုတ်မယ်ဆိုရင် XLR ထုတ် Jet ဆိုရင်လည်း Jet တခါတည်းထုတ် 1 နဲ့2က8မှာလည်း instrument ထုတ်ပေးထားတယ်နောက်မှာလည်းပါတယ်ပြီး3 4 5 6 7 8အဲ့တော့ဒါကျွန်တော်ရဲ့ပါလီယာရပိချက်စောင်းကန်လေးပေါ့နော် MOU အရင်ကောင်းနေ outing brilliant ဒီကောင်ကဒီစောင်းကတကူတည်းအလုံးလုံးနေတာနောက်ဒီမှာ insert နှစ်ပေါက်ကတီးနေပါသေးတယ် insert နှစ်ပေါက်တင်း8 out အဲ့တော့ digital line ကလည်းထပ်ဖန်လို့ရသေးတယ်ဟုတ်ဒီဥစားလေးနေနိုင်သေးလေးနဲ့ပြေးပြေးမယ်နော်အဲ့တော့ဟုတ်ပြီအလွယ်တကူစဉ်းစားရင်ဒေါ်လာ200 US ဒေါ်လာ200နဲ့ရောင်းပေးမယ်ဒီမှာငွေ6သိန်းဘာလို့လဲဆိုတော့ကျွန်တော်လေးလာကြည့်နေတဲ့အခါကျတော့စောင်းကတ်တွေရှားပါနေတာကိုတွေ့ရတယ်နော်အဲ့ဒါလေးကိုလိုချင်လဲလို့ရှိရင်ကျွန်တော်ရောင်းချပေးမယ်ကျတော့မှလည်းနောက်ထပ်တစ်လုံးရှိသေးတယ်နောက်ထပ် 7 line တစ်လုံးရှိသေးတယ် okay ကျေးဇူးပါ